တချို့ဥပဒေတွေကတည့်ရသေးမဟုတ်ဘူးမြတ်စွာဘုရားပြိဋိဘံဆံဃာနေမှာမှားထားရတာရှိတယ်။ငါပြည့်ညက်တဲ့သိခါဘုရားတွေထဲမှာအများတန်ဃာတွေကသဘောတူလို့ရှိရင်သူက abolish လုပ်နိုင်တယ်ပေါ့ဥပဒေကိုဖျက်သိမ်းနိုင်တယ်လို့သူတို့မှားထားရတယ်။ရှင်အနန္ဒာကိုအဲ့လိုမှားထားရတယ်။ခௌရတုခௌရကအဘတ်တွေကိုဖျက်သိမ်းနိုင်တယ်လို့တန်ဃာကသဘောတူမယ်ဆိုလို့ရှိရင်ဒါမြတ်စွာဘုရားရဲ့အရှိမြင်တဲ့တဘောပဲဟိုရဟန်းတွေကိုတချို့ကတော့ရဟန်းတွေကိုစမ်းသပ်လို့ရပြောတာလို့ဆိုဘုန်းကြီးတို့ကတော့အဲ့လိုမထင်ဘူးခေအချိန်နေရဥပဒေဆိုတာ concept လို့အဲ့လိုလုပ်တာဥပဒေဆိုတာဒါကြောင့်မို့ဥပဒေဆိုတာပြင်ဆင်ရတယ်ခဏခဏနော်82ခုနှစ်ကဥပဒေပြင်ထားတာကြည့်တယ်မို့လားအဲ့လိုပဲဥပဒေဆိုတာပြင်သွားတာပဲလေရသော်ဗျာဥပဒေလည်းအချိန်ချင်းပြင်ရတာပေါ့တာနာမှာတကယ်ရေးကြည့်လာတဲ့အချက်တွေနဲ့ပတ်သက်လို့ဒီကနေ့ဦးစင်းဆုံးငတ်ပါပြီသူ7နာရီနဲ့ထိုးသွားပြီဖြစ်တဲ့အတွက်7နာရီနဲ့ခွဲပြီရှင်းမသိလာတယ်ပေါ့ခုတို့တို့စောစောလာအောင်သွားအောင်ပြောတာမရဘူးတို့လည်းတို့လုတ်ကလေးရှိတော့ဆိုတော့ရှိစေတန်မိုးရှိတဲ့ဟာပြောပေမဲ့ခုနလိုပေါ့အာဘတ်မှာအကြီးအသေးတွေခွဲလာတဲ့အခါမှာဝိတုကန်ညင်းငွေကန်ညင်းပေါ့ဝိတုငွေကန်ညင်းဟာနဝကမ္မဟူသောကိုယ်ပါတော့ကိစ္စအတွက်ကိုတပည့်တို့ဝိနည်းတော်နဲ့ဒီကနေ့တန်ဃာကြီးကြားထဲမှာအမြဲတမ်းလွန်ဆွဲပြီးတော့တွန်တွဲပြီးတော့ရှင်းနေရတယ်အများကြီးရှိပါတယ်ဒါရဲ့အတွက်လဲအထက်ထက်သောတန်ဃာရာသာကြီးကြီးကလည်းသူတို့ရဲ့ចောင်းနိုင်ကြီးကြီးထောင်းပြီးတော့နေသက်ကြီးဖြစ်နေတဲ့အရာဒီကနေ့အရှင်မြတ်နေတဲ့ဟဲ့ဒီចောင်းအစနေသက်ကြီးကင်းရလားလို့မေးရင်စီစစ်စီရတယ်အများကြီးပဲအမေအရင်ကဒီမှာယဟန်အဆရာတော်ကဒီဆရာတော်ရောသူတို့ကပိုက်ဆံကန်တရားနေမဟုတ်ပါဘူးပြင်မှာပြင်မှာအရင်ကလည်းတပည့်တို့ရှုမန်တော်မှာနေတာဒါရိုဆရာတော်ကြီးရဲ့အကြောင်းလေရှုမန်တော်ရဲ့ဆရာရဲ့အကြောင်းပြင်မှာဒါကြောင့်အစဉ်ပြေပါတယ်အရှင်ဘုရားတပါးအနေနဲ့ဟုတ်ပြီမဲ့အဲဒီသူကဒီနေသက်ကြီးနဲ့ပတ်သက်လို့စီစစ်ဝေဖန်ဆုံးဖြတ်လာတဲ့အခါမှာအပြစ်တွေနဲ့အကြောင်းတရားတွေရှိတတ်တယ်လေဆိုတော့အရှင်ဘုရားအဲ့ဒါနဲ့ပတ်သက်လို့ပြောခြင်းနဲ့မလားတပည့်တို့ကဒါကိုလည်းလမ်းကြောင်းဖွင့်ပေးရတာအဲ့တော့ဓမ္မမိတ်ဆွေသူတို့ကောင်းပေါင်းတို့အနေနဲ့ရှင်တရဏချက်စရာတော်ဟာပြောနေတဲ့နှလုံးသားတွေကတာနာတန့်ရှင်းမှုတာနာတည်တတ်မှုကြိုးစားနေတဲ့နေရာမှာဥပတ်ဖြစ်တော်အပြစ်များကိုစော်ကားခြင်းကိုတရားဒဂမများအနေနဲ့တော့မပြုစေချင်ပါဒါဥစ္စမကယူသားသွားပြောတာပါဆရာတော်တမတော်ရင်နဲ့ဆုံးမပါဒါမဲ့ယဟန်တပါးကိုယဟန်တပါးကရဲရဲဆက်ဆက်ရုံမာတော့ခါတီတော့အခေါ်ဟောပြောဆိုဖြစ်တဲ့မြောက်ဖြူကြီးလို့သူပြောလိုက်တဲ့အခါမှာအံ့ဩသွားတယ်။ငါတို့လူမျိုးကအဲ့လိုနှိမ်တတ်သလား။သူတပားပေါ်မှာအနိုင်ကျင့်ပြီးတော့ရရဆက်ဆက်ပြောသလား။တကယ်တော့နာမည်ဆိုတော့ဘာမှမဟုတ်ပါဘူး။မခံစားတတ်တဲ့သူကကိုယ့်ကိုကြိုက်တာပြောလို့ရပါတယ်။ကိုယ့်ဝက်ကတိလတမာရီပညာကိုကိုယ်အသိဆုံးမှာ။ဒါပေမဲ့ဘာသာကြားတွေရဲ့လှည့်ပြားတိုက်ခတ်တတ်တဲ့သဘောတွေလည်းဖြစ်တတ်လေတော့ဒီလိုထေရဝါဒသာသနာဟာဗုဒ္ဓသာသနာအောက်မှာပဲရှိတာပါဦးဇင်းတို့အလုံးအားဗုဒ္ဓသာသနာတိုးတက်ဖို့စီမှုကြိုးစားနေရတဲ့အခါမှာထေရဝါဒအောက်ကိုအတင်းသွင်းပြထားလဲမဟုတ်ပါဘူးဒါလိုပဲဝိနည်းတို့ဝိနည်းဆောင်တွေရဲ့အောက်ကိုအတင်းသွင်းမရဘူးဒီကနေ့မဟာနာဆရာတော်များအလုံးဟာခုနလိုအဆက်မကိုင်းတဲ့ဝိနည်းဆောင်ဆရာတော်တွေမဟုတ်ကြပါဘူးတော့ပေါ့ရောဆရာဆရာပိုက်ဆံမကန်းမဟာနာလည်းမဟုတ်ဘူးတမန်ရောဆရာတို့ကြီးကမဟာနာယကဆိုတဲ့တန်ခါနာယက48ပါးထဲမှာလည်းမပါဘူးဘယ်သူလဲရောဆရာတို့မဟာနာမှာမပါဘူးလားမပါဘူးလေဆရာတို့ကြီးကတန်ခါရတာပဲရှိမှလीမဟာနာမှာမဟာနာဆရာတို့ရဲ့48ပါးထဲမှာတတ်တတ်ရှိတာဟုတ်တပည့်တို့ထင်ကြတာမဟာ
Kudi mogo wenese alam yoke siro gal. Ena siaro iyo ainoa bangere, hote ainoa tawon piye de ne tuwe. Siaro iyaro di mana osa ni ne bagela di bilo mati jage. Agu cing maro siaro iyo ma bahulu tuwe dia. Tuwe odua yangong kwayu jau debo. Deme isenia lima di pideka tombong sangwe pare ni. Siapa? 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 Allora, di video da ama più nai mau qua. Di che mi manenga ma più ya ba qua. Kenane mi manenga ma pidika 3 mong song 73 ma po pi pi po. Pidika 3 mong song 73 ma po. Ai sia ro ri long wa ma kai mu so ra ma hou ba u. Da di video pyo ye ba le. 73 ma lo ma kai mu so ra ma hou ba u. A chang shi ba le. Da di video a ni ne sia ro yi lo so so ra ma hou ba u. Da di video a ni sat song ni la le a chang dia le shi ba le.Jemaah pilihkan tunggung tang setung malu di, butuh muzik makai mabu surau lor, tapi orang macam ni mulu temale. Bangso tu ni ni terlibat kerja mana, nangai nyama tua lah ya, kau atari katari, tapi tu ya niade, puni siapa lah, tapi orang niade bule bo, susu orang mau pesi awal ni mabio lupa bo, tanah tu ni ni kama, guna bio bo, kau dah lu kau dah tiga bo lu mio, tamam ho, guna lu bo, makin lu, makau lu, cikai lah ini siapa bo.Diniama si mea bau sulurale, tapi doa aku tadi akah si mea seitiya biar jenari ayah payah biar tegulung lu om biar lu yar sebiar. Si mea nanti kita pasi lo kuda ka kuda no kuda kam. Hodo. Mama hodo naimuli. Ebo hobi. Emenda. Cide. Li ni dek kisah. Hobi. Tantenah. Nanti kita pasi ku. Dan yang debiro ka poste ma biar piye paysan kain deh yahandri ka dewa da te posure. Ayo sekarang nanti jana beli. Macam bau piye tu makan beli piye debiro piye piye me. Sen piye dewa da ka tu ka wising ye jabi do. Eri ma tu ye dan kanzal lay bi do. Lubawa jabi feyang ye. Feyang piye me? Poyam me. Sen piye di paysan kain deh yahandri do ka ngiye jabi.รูปว่าเปลี่ยนเดียวดอกแต่เจ้าจะไปรูปเปลี่ยนอะไรไปสังเกตเดียร์ฮันดอร์ด้วยกันเดี๋ยววันนั้นเทปโอสูแล้วตัวเอริฮามจะเช่นมุลีปีรอตัวชาเกย์สามาเดี๋ยววันนั้นมีสัตว์ฟิอาเนตับบอมตูบูสุดากูเดี๋ยววันนั้นก็เอควอนเลนส์ส่งเปลี่ยนได้จะเปลี่ยนแค่ไหนเมื่อสัตว์ฟิอาเปลี่ยนมาเลยงาเปลี่ยนมาเลยเดี๋ยววันนั้นก็เปลี่ยนแล้วเมื่อดีไปสังเกตเดียร์ฮันดอร์ด้วยกันเลยเนี่ยซาฟิอาเปียร์อาห์มาเดงาเปียร์อาห์มาเดไปสังเกตยามเลยเพราะฉะนั้นเนี่ยซาฟิอาไม่โดนมือเดไปสังเกตยาบูดียาฮันด์ก็เปียร์เดไปสังเกตโลยาแต่สุดาสังเกตไม่ผิดตัวเลยสังเกตไม่ผิดตัวเลยเดี๋ยวมาเนี่ยซาฟิอาเนี่ยดับบลูมาดูบูดับบลูมาดูเดสโลชิเอ้เฮ้ยไปสังเกตว่ามันกลายเป็นงาตัวเต้าเนี่ยไหมสิบิโรส่งเชียร์เลยเดี๋ยวมาเดี๋ยวไปสังเกตยาบูสิบิโรไปสังเกตในจังหวะชีเดสิบิโรตัวก็ลาสก้าเดี๋ยวมาเอลูเมียซาฟิอาเยวินิดอกุลงว่าเลมขันดัตเต้ปูโกดุยกุยฮะเดี๋ยวไปดูมันเข้าดาวฟิอาเดี๋ยวมากาวเดย์ยัตริสเดอุทาบานยาลูทาฮุเต้เดี๋ยวไปแม่เมียซาฟิอาเยติอาโรเน่มันยิ่งเชื่อว่าเดวดักกะเลยฮะสิทธิ์ที่เด็ดดีละเดี๋ยวมายฮะสิทธิ์ ดับเบิ้ลแม่เมียซาฟิอาเนี่ยดับเบิ้ลมาดูบุ๋มเอ็ดดี้เมียซาฟิอาเนี่ยดับเบิ้ลเนี่ยมาดูเด็ดเดวดักกาดีเมียซาฟิอาเนี่ยดับเบิ้ลเนี่ยมาดูเด็ดไปสังเกตเดียร์ฮันด์ด้วยกาเบ็มมากกว่าเลยสิโรเดวดักกาอพวันแล้วส่งเปลือกเด็ดเมียซาฟิอาเนี่ยดับเบิ้ลมาดูเอ็บบ่แต่เมื่อดีไปสังเกตเดียร์ฮันด์ด้วยกาเลยจีจีเปลือกเดียวเมียซาฟิอาเนี่ยดับเบิ้ลดูเด็ดลูกเปลือกเด็ดอ๋อ เอ็ดดี้มาดักการะกามาด้วยกาวายไลบิโรลูเดทเอาปันเดบันสโรมีซาฟิอาเนตับบูตูเดมาเอ้ยบ่เดี๋ยวเมื่อมาดูมีซาฟิอาไปสัมกันอีกบุษโอเอร์ไปสัมกันในจังหวะเซียนลูเดอขาดองเซซูเรโซเมียบุมาเดเนียจามะมะกาวูลงว่าเมียบุไปสังเกตเดียฮันดอร์ด้วยกาดับบูปาวยามะตุรกาตัดนาดอกุพเชสีเบลุพเชสีเลย เดชะกูเห็นเดชะยังฮันด้วยกูไปสังเกตดาเต็มปีดาเปโลเลยมีมีอารมณ์เช่นเต็มปีดาเดมาตัดนาดอกกูลงว่าเชื่อสิ่งนี้เด็กปกโกด้วยบ้าเอลโลเมโลยาเดวดาแท้ผมไม่โซบานะ
Anason Dewada Lau Soyen Sempiedi. Nesafiane double matubulo pio java. Nesafiaga paisamakaibu piote akama, Nesafia namalebu, mitibuli, na Lanka siamasra, Nesafia mitibuli, namalebuli. Demand Nesafia mitibu paisankayamasra. Na, elo isi piopa, Nesafia mitibulo pioba, no? Jesu de Maravia. ကိုယ်ဆိုရင်အရှင်မြတ်ရဲ့ယနေ့ရှောရင်နိုင်လေအားရပါပြောခွင့်ရတယ်ခုနကတပည့်တော်ပြောသလိုပေါ့လက်တော်ဘုရားရဲ့ပြိဋိနိဗ္ဗာန်အတုံးမှာသူ့ရဲ့ဒီတရားတော်ဤနဲ့ပတ်သက်လို့ခေါရနုခေါရကဆိုတာဟာရှင်မြတ်ခုနပြောသလိုပေါ့နေသက်ကိယပါစိတ်နဲ့ဟိုနေသက်ကိယလည်းပါစိတ်ပဲဟုတ်တယ်နော်တင်ပါအခုစွန်းစားလည်းပါစိတ်ပဲပေါ့တင်ပါဟိုအရင်ကဒါနကံလည်းပါစိတ်ပဲသို့တော့ ပါစိကကြားလဲဥစ္စာကြတော့ပါစိနဲ့သွားရှိတယ်အရိနာဒါနာမှာ၃ဆင့်ရှိပါတယ်ဗျာပါရစီကအဆင့်ထုံးလေးဆင့်အဆင့်နဲ့ဒုက္ကတာဆင့်အော်ဒီနိုဒါဆိုဆိုပါဆိုယဟန်တပါးကဆိုပါသင်ကျိုးစာအုပ်ဝဲမယ်ပေါ့ဒီမှာရှင်မြတ်ကပါစိနဲ့ရောပြောလိုက်တော့ထုံးလေးဇီးနဲ့ပါစိကိုရောလိုက်တော့ အဲ့တမှာတကယ်ပါစိဆိုတာဘိုင်ဆန်ကိစ္စမှာဟုတ်ပြီအာဘာကြောင့်လဲဆိုတော့တင်ကပြောင်းလဲတာဘာညာအဲ့ဒါအသိမရှိဘူးဖေရအဲ့ဒါအသိဆိုရင်စရာမလိုဘူးဒါပေမဲ့ပိုင်ဆန်တစ်ခါကိုင်းလိုက်ပြီးတော့တန်လုံးကိုင်းတယ်ရှင်ဖေရပိုင်ဆန်ကိုင်းတာကဗိုင်းရပ်စ်ပိုးဗိုင်းရပ်စ်ပိုးဖြစ်တယ်အဲ့ဒီဗိုင်းရပ်စ်ပိုးဖြစ်အနာရောဂါကင်ဆာနဲ့တရားဟန်တွေအခုအများများတယ်အဲ့ဒီဗိုင်း
Facebook ကိုကိုတားလို့မရတဲ့ယဟန်တွေကိုမြတ်စွာဘုရားဖဲ့ထုတ်ခိုင်းတယ်။ပိုက်ဆံကိုင်းတာဘာကြောင့် virus ပိုဖြစ်တာလဲဆိုတော့အမတအဆင်ပြေတယ်လေ။ virus ပိုကစားစားချင်းဝင်လာပြီးတော့ဘာမှမသိဘူးအဆင်ပြေတယ်လေ။ဒါရတဲ့ဒါတီတီလီပဲ။လိုင်းကပဲစီရမယ်။စာအုပ်ပဲဝဲရမယ်။ပြန်မိမပြဲလာပြီးတော့ကြတောင်းတောင်းပြန်ဆင်ပြေတယ်။နော်ညီမအဲ့တမလာပြီးတော့ညီမအရှင်ဖျားလဲတောက်ပါအရင်ကောင်းတယ်အင်းနော်ဒါဆိုအဒီကိစ္စမှာအရှင်ဖျား virus ပိုးလို့တတ်မှရပိုက်ဆံကန်တာ virus ပိုးပါပဲအဲ့တော့ဒီ virus ပိုးဖြင့်နေမကောင်းတဲ့ယဟန်တော်တွေကိုတပေတော်တို့ကကုတာရမယ်ညီမကုတာလို့မရတဲ့ယဟန်တော်တွေကိုယဟန်အဖြစ်မတတ်မှရဘာလို့ဆိုတော့သူကနေမကောင်းမှု virus ပိုးကိုဆက်ဖြန့်မယ်ဆိုပါဆိုအရှင်ဖျား HIV လေ HIV က virus ပို့ပိုက်ဆံကိုင်းတာလောက်မဆိုးဘူးမဆိုးတော့ HIV ဖြင့်လူတွေကသေတယ်လေ virus ပို့ပိုက်ဆံကိုင်းတာဖြင့်သာသနာပြည့်စည်တယ်တမန်ဒါကြောင့်ပိုက်ဆံကိုင်းတဲ့ဒီအခု HIV virus ပို့ခံစားတဲ့ပုဂ္ဂိုလ်ကိုဗန်စီပြရမလဲဆိုတော့ဒါမပွားအောင်မျိုးဆက်မပွားအောင်ကုသပေးရတယ်ပေါ့တမန်ဒါကြောင့်ပိုက်ဆံကိုင်းတဲ့ယဟန်တွေကိုယဟန်တွေမဝတ်အောင်ကိုရင်တွေမဝတ်အောင်တားပေးရတယ်ဖေ။တမန်လုံးဝမလို့ရဘူး။ဆိုတော့သူတွေ virus ပို့သူတို့စီမှာပြန်ကူးဆက်သွားတယ်ကူးဆက်တော့။အဲ့တော့အရှင်ဖေတပည့်တော်တို့ကဒီလိုမျိုးခက်ခဲတဲ့အမတန်အန်တရာယ်များတဲ့အာပလောင်တခြားအာပဝင်းနီမှာမတွေ့။အဲ့ဒီပိုက်ဆံမှာပဲvirus ပို့အကြီးကြီးပဲဖေ။အဲ့ဒီပိုက်ဆံကိုင်းတဲ့ virus ပို့ကိုတပေတော့ကအတူတူကုတာကြဆုပ်တမန်ကုတာကြဆုပ်အရှင်ဖေ။အကောင်းဆုံး virus ပိုက်ဆံကိုင်းတဲ့ virus ပို့ကိုကုတာနိုင်တဲ့အကောင်းဆုံးဆေးရတော်တွေပဲသူလဲပိုက်ဆံမကိုင်းတဲ့ဆေးရတော် virus ပို့ကိုမကန်စားတဲ့ဆေးရတော်တွေပေါ့။အရှင်ဆေးရတော်ဘာချုပ်ဆေးရတော်အရှင်နန္ဒမလာဘီဝန်တာလေတမန်ပါချူစီရောစီမာတပေတော့ကဗီဒီယိုနှစ်ကားကြည့်ထားတယ်။ဩအင်းအများကြီးကြည့်ထားတယ်ဒါပေမဲ့ဒီဟာနဲ့ပတ်သက်တဲ့နှစ်ကားရှိ။တစ်ချက်မှာစီရောကမိန်တော်မူတဲ့ဘေယဟားမှာဘယ်လို့မှတခါမှပိုက်ဆံမကန်ရဘူးဆိုတဲ့ဗီဒီယိုရှိပါတယ်။တင်ပါ။ပြီးတော့တစ်ချက်မှာအဲ့ဒါတော့တပေတော့ကကုလို့မရဘူးဒါ Facebook မှာတပေတော့ကအဲ့လိုမတက်ဘူး။ဒါပေမဲ့အဲ့ဒီဗီဒီယိုမှာပါချူစီရောကမိန်တာယဟန်ကအသေးဆုံးအပကုတခါမှမကျူလို့ရဘူးလို့မြန်ပါချုဆရာတော်ကမိန်တယ်ဖေ။တမန်။အဲ့ဒီဆရာတော်တွေကအရေးယူတဲ့
ပိုက်ဆံကိုင်းတဲ့စာသင်ကျောင်းတွေမှာပိုက်ဆံမကိုင်းတဲ့စာသင်ကျောင်းတွေပရိယတ်တွေစာသင်ကျောင်းတွေမှာတွားပြီးတော့ပိုက်ဆံမကန်းရဘူးဆိုတဲ့စုံဖြတ်ချက်ကိုချရတယ်။အဲ့ဒီမှာအတိတ်ဒကာတွေကကုရင်ဝတ်တယ်ယဟန်ဝတ်တယ်ဆိုရင်သူတို့ကပထမအဖြစ်ပါသိရမလဲပိုက်ဆံလုံးဝကန်းခွင့်မရှိဘူးဆိုပြီးတော့မဟာနာဖြစ်စီနော်တန်ခမာနိုင်ကအမှဖြစ်စီသာသနာတော်ကိုကာကွယ်ခြင်းအဖြစ်เจ้าพงศ์นี้เจ้าอาลองมาป้ายสั่นไม่กันอย่าบูป้ายสั่นไกลขวัญไม่ရှိဘူးกูยังยะหันတွေကိုป้ายสั่นไม่คันไกลไม่คันอย่าบูလို့ส่งဖြတ်ရတယ်ပေါ့အဲ့လိုส่งဖြတ်မယ်ဆိုရင်ဟိုကောင်းလာမယ်ပေါ့ချစ်ချင်းကောင်းလာမှာမဟုတ်ဘူးလေအခုလဲ unicode ဝင်လာပြီးတော့တချို့ကစောကြီးတချို့က unicode ဖြစ်တာချစ်ချင်းကောင်းလာမှာမဟုတ်ဒါပေမဲ့အရင်တုန်းကစောကြီးအားလုံးကတောင်းတဲ့ unicode နည်းနည်းလေးပဲလေ။အခုဖြစ်ဖြစ်လေး unicode ဖြင့်ဒီလိုမျိုးတာမြင့်ချက်အဖြစ်ဒါဆိုစောကြီးဖြင့် message အခုပို့လို့မရအောင်ဒါဆိုအဲ့လိုမျိုးတာမြင့်ချက်ဖြင့်လူတွေကချစ်ချင်းတခါတဲ့ပြောင်းသွားတယ်ပေါ့ unicode ပြောင်းသွားတယ်ပေါ့ဒီလိုလဲပိုက်ဆံကိုင်းတဲ့ယဟန်တော်တွေကပိုက်ဆံမကိုင်းတဲ့ယဟန်တော်တွေကိုပြောင်းသွားရမှာပေါ့ဘယ်လိုဆုံးဖြတ်မလဲစံပရိယတ်တိစာသင်ကျောင်းဖုန်ကြီးကျောင်းတိုင်းမှာစီကံအနေနဲ့ပိုက်ဆံကိုင်းခွင့်မရှိဘူးလို့ဆုံးဖြတ်ရတယ်။ပြီးရင်အဲ့ဒီကျောင်းမှာပိုက်ဆံကိုင်းတာတက္ကရာကမတွေကတွစ်တက်ဆိုလို့ရှိရင်မဟာနာမှာအကြောင်းကြားပေးရတယ်။အခုဆိုပါဆိုအဲ့လိုရေးထားတဲ့ဟာတော့မရှိဘူးဒါပေမဲ့အခုဆိုပါဆိုစီကံအဖြစ်ယဟန်တော်တွေကတက္ကရာကမတွေကိုကုတော်မပြူပါနဲ့လို့ပြောခွင့်မရှိဘူးပေါ့လုံးဝတာမြင့်ထားတယ်ပေါ့နော်ဒီကြောက်တံပေါ်ဆရာတော်မှာစာပြီးဒီမှာအဲ့ဒီအဲ့ဒီကိစ္စအကြောင်းတာမြင့်ချက်လိုမျိုးဖြစ်သွားပြီပေါ့ဘေကူနီမာတွေကိုဝတ်ခွင့်မရှိဘူးဆိုတော့တာမြင့်ချက်လိုက်ရှိတယ်ဝင်နေတော့ရှိတယ်ပေါ့မဟုတ်တာပေါ့ဒီလာရှင်တွေကဆုံးကန်ကြွာတာမျိုးဖိတ်ဒေါ်ဖိတ်ရဲ့တွေမှလွယ်ပြီးတခြားရဲ့မှကြွာခွင့်မရှိဘူးလို့တာမြင့်ချက်ရှိဒီလိုပဲစီအာတော်တွေကအကြောင်းမှာကုရင်တွေယဟန်တွေကိုတခါမှလက်ထက်မှပိုက်ဆံကပ်ဖို့မစီစမ်းရဘူးခွဲမပြူရဘူးအစကနေတာမြင့်ရတယ်ပေါ့ဒါဆိုအဲ့လိုတာမြင့်ချက်တခြားတာမြင့်ချက်ရှိတယ်လို့ဒီတာမြင့်ချက်ထားမယ်ဆိုလို့ရှိရင်ပိုက်ဆံကိုင်းတာဖြည်းဖြည်းလေးပြောက်လိုက်ပြီးတော့ပိုက်ဆံမကိုင်းတဲ့ယဟန်တွေကအမတန်ချမ်းသာတယ်ပေါ့နော်မကိုင်းတဲ့အတွက်မြတ်စွာဘုရားဝိနည်းတော်နဲ့ညီတဲ့အတွက်အမတန်ချမ်းသာဒါဆိုအဲ့ဒီကိစ္စမှာဖြည်းဖြည်းလေးယဟန်ပိုက်ဆံကိုင်းတဲ့ယဟန်တွေဖြည်းဖြည်းလေးပျောက်သွားဆိုတော့ပိုက်ဆံမကိုင်းတဲ့ယဟန်တွေနဲ့မငြီးဘူးလုံးဝမငြီးဘူးဒါကြောင့်ပိုက်ဆံကိုင်းတဲ့ယဟန်တွေကိုဒီလိုဖြည်းဖြည်းလေးဗိုင်းရပ်စ်ပို့ပိုက်ဆံကိုင်းတဲ့ဗိုင်းရပ်စ်ပို့မှာကုတာလိုက်ပြီးတော့ဒီဘေးတော်တို့ကယဟန်တွေအားလုံးဆူဆူစီစီညီညီညွညွနေနိုင်ပါတယ်ခင်ဗျာကောင်းပါတယ်ဒီမှာတော့ပြဿနာတွေအကြီးရှိတာပေါ့အဲတပြည့်တော်အရှင်မြားကပြောတဲ့အချိန်မှာတုံ့တက်ချက်တွေအများကြီးရှိတာပေါ့အဲ့တခြားတော့မဟုတ်ပါဒီမှာနိုင်ငံမှာဖောက်တော်ရဆရာတော်ပေါ်လာတဲ့အခါမှာဘူကြီးတော်နဲ့ပတ်သက်ပြီးတော့အဲ့တော့မြန်မာနိုင်ငံမှာသိ Facebook မသုံးကြရင်မဲ့ YouTube Internet နဲ့အဲ Google ရမလို့တောက်လျှောက်တိုက်ပွဲတွေဖြစ်ခဲ့တယ်ဘူကြီးတော်နဲ့ပတ်သက်ပြီးတော့သို့တော်လည်းဆရာတော်ညီညွတ်ခဲ့ကြတယ်ညီညွတ်ခဲ့ကြတယ်ဘယ်လိုလဲလုံနိုင်တဲ့လူလုံပေါ့မလုံနိုင်ဘူးမလုံနိုင်ပေါ့အော်အဲ့ဒါအာနာကိုမညှိုးနှွမ်းအောင်ဒီဘက်ကလည်းသူနီးနေသူကထိန်းတာပေါ့ရွှေကျင်နဲ့သူ့ဓမ္မနဲ့ကွဲတယ်လို့ပေါ့အရှင်ပြာသိရနော်ရွှေကျင်ဆိုတာဟာဝင်းကြီးကိုအများကြီးဆောင်ခဲ့တယ်သူ့ဓမ္မဆိုတာမဟုတ်ဆရာတော်ခဲ့ကသူ့နာပေါ့ဗျာသူ့ဓမ္မပေါ့ဆိုတော့ရွှေကျင်ရဟန္တာဘယ်လိုရှိတယ်ပေါ့ဖြစ်လာတာမဟုတ်ဆရာတော်ခဲ့ရဟန္တာဆိုပြီးလူတွေကပြောကြတယ်လို့ပေါ့ဆိုတော့တကယ်တော့တပည့်တော်အများတော့အရိယာသစ္စာကိုသွားတဲ့လမ်းမှာဝိညာဉ်ကိုအခြေခံသွားတာရှိတယ်လို့ပညာကိုအခြေခံသွားတာရှိတယ်နှစ်လမ်းပေါ့ဝိညာဉ်ပြည့်စုံမှာပညာပြည့်စုံမယ်ဆိုတာကိုတပည့်တော်တို့ကတအပ်ပြောလို့မရဘူးပညာပြည့်စုံတဲ့လူကဝိညာဉ်ကိုနားလည်သွားတယ်လက်ခံသွားတယ်လိုအပ်တယ်လို့သူအသုံးချမယ်ဥပမာဆိုတော့ရှင်မြတ်တပည့်တော်ဒီဖုန်းကဘယ်လိုကင်မလဲပေါ့တပည့်တော်မကြွန့်ကျင်ဘူးဒါပေမဲ့အင်္ဂလိပ်စာမတတ်ဘူးဒါပေမဲ့တပည့်တော်ကျောင်းကကိုရင်ပေါက်စားတာအကုန်ပြောတတ်တယ်အကုန်လုံးတတ်တယ်သူငယ်ရမ်းတော့မအောင်ခဲ့ဘူးသူဒီဥစ္စာမှာဘယ်ဥစ္စာပါအခေါ်ဝေါ်အင်္ဂလိပ်လို ABCD မပေါင်းတတ်ပေမဲ့ဒါကတော့ remove လုပ်လိုက်မဲ့သူပြောပြီးသူသုံးနေတာအင်္ဂလိပ်စာတတ်တဲ့လူကအဲ့မှာသွားခံရတယ်အင်္ဂလိပ်စာကျွမ်းကျင်တဲ့တကယ်နားလို့သူ့ကိုခံရတယ်သူကတော့
ချက်ချက်ချက်တန်းလို့ပြီးရဆိုတော့စာတက်ဖို့လိုသလားပညာတက်ဖို့လိုသလားအရှင်ဘုရားမြတ်စွာဘုရားနိုင်ငံမှုတွေဒီဝိနည်းကိုစောင့်ကြည့်တဲ့ယဟန်တွေဒီမှာရှိတဲ့အထေဒီမှာကဘာဟာယဟန်တာတွေမှာနော်မမတုံးမစိတ်တုံးမှုမစိတ်တုံးမှုတွားဘူးဒါကြောင့်ဝိနည်းရှိတဲ့ဆိုရင်ပညာလည်းရှိတယ်ပညာဒီမှာဆိုတော့ဝိနည်းရှိလို့ပညာရှိတာတူတော့မငင်းဘူးလို့ဘာလို့လဲဆိုတော့ဘုရားစာပေရှိနေသေးရဟန္တာရှိနေမှာပဲသူတော်ကောင်းတွေရှိနေတယ်ဟာဆိုတာစာပေရှိနေပဲသူတော်ကောင်းတွေရှိဒါနဲ့ပတ်သက်လို့အဓိကပြဿနာကမြန်မာနိုင်ငံမှာရွှေကျင်တဲ့သူတို့မှာတမိုင်းကြီးပါတကယ်ကိုဝိနည်းတော်လေးစားတဲ့ရွှေကျင်ဆရာတော်ကိုတာနာပိုင်မင်းဖြစ်တဲ့မင်းတို့မင်းကြီးကကင်တော့ကြမှာဆရာတော်ဥပုပ်ကဖနှက်ဖွဲ့ရတော့မလားဆိုတဲ့ပုံစံမျိုးတွေပြဿနာကြီးတက်လာတော့သူတို့မှာနဲ့ရွှေကျင်နဲ့ဖနှက်ပါလေဖွဲ့ရရွှေကျင်တဲ့သူတို့မှာပြဿနာတက်တဲ့အခါမှာသင်္ကန်းကြီးအောက်ချပြီးထိုင်နာတယ်ဆရာတော်ဥပုပ်ဟာသူတို့မှာဆရာတော်ဖြစ်တယ်ဘုတ်သုံးဖို့ရှိတယ်ဘုဆာဖို့လည်းဘုဆုံးဆရာတော်ဥပုပ်ကသူတို့မှာအဲ့တော့ရွှေကျင်ကပြဿနာတွေရှာတိုင်းရှာတိုင်းဆရာတော်ဥပုပ်ကတော်တော်များများတဲ့ပြန်သာသနာကိုပပလေးနဲ့ဖဲ့တယ်ဒီဝိနည်းတော်ရင်းနဲ့ပတ်သက်လို့ပပလေးနဲ့ပေါ့ဘုရားရဲ့မူလည်းမလွန်ဘူးချိုးရင်းချက်ရှိတဲ့သာနာမှာမြတ်စွာဘုရားပြောတော့ငါရဲ့ဘောင်းကြီးအောက်ကအသားနဲ့ထိတာမြေကြီးနဲ့ရတယ်ငါသင်္ကန်းနဲ့မထိပြီးရောဆိုပြီးကိုရုံးကျော်ထိုင်ချတာမျိုးတွေပေါ့အောက်ပိုင်းမပါပဲထိုင်တာမျိုးတွေပေါ့ဒီနေကတိုင်းမပါဘူးသူ့ကိုမခင်းလို့အဲ့ဒါမျိုးတွေပေါ့သာနာမှာဒါမျိုးတွေကသူတမာနဲ့ရွှေကျင်ကြီးကျယ်ဖြစ်ခဲ့တယ်လို့တပည့်တော်ဒီဘက်ခင်မှာပေါ့ဖောင်းဆရာတော်ဘုရားကြီးကဝီနီးလောက်လိုက်တဲ့အခါမှာတော်တော်များများပြောခံတယ်ဒီကနေ့ဖောင်းဆရာတော်ဘုရားကြီးနဲ့တီတူတီတူဆရာတော်ဘုရားကြီးကျော်ရပြိုက်တဲ့တော့80ကျော်နောက်ပိုင်းမှာပြန်တွဲလိုက်ကြတယ်သူတို့ကအရင်တော့ကတော့ဒီဥစ္စာဆရာတော်ကြီးစီမှာအတူတူပေါ့တတိယတော့သိသိမြပါဘောဘောတို့တို့ဓမ္မဒုဒ္ဒဆရာတော်အရှင်မြတ်သောတာတို့ဖောင်းဆရာတော်ဖျားတို့ဆရာတော်တီတကူတို့ဟာအတူတွဲပြီးတော့ဥစ္စာစီမှာတရားတွေအားထုတ်ခဲ့တယ်ငယ်စဉ်ကနှုစဉ်ကတငယ်ချင်းများဖြစ်ကြတော့လဲအဲ့လိုတွဲခဲ့ကြတော့လဲတီတကူဟာတီတကူလိုပဲဝိဓုငွေမကင်မှုပဲပြောပြောကင်နေပြောပြောသာနာတော်လုံနေတာဒီကနေ့အန့်ချိပနံပဲပြောလိုက်နေသက်ကြီးကပါစိတ်ဖြစ်လို့ကြောင်းမတက်ချင်လားအဲကြောင်းကတက်လို့ဘွဲမရအောင်မရှိမှာပဲဆရာတော်ကြီးတော့ကဘာပတ်ပြီးတော့လုံနေရတာနိုင်ငံတော်အကြီးအကဲနဲ့တွေ့ဆုံနေရတာဒါတပည့်တော်တို့ကဥချမှာပဲတဏီအားဖြင့်ပေါ့မှားရွေးနဲ့သာနာကြီးဖြစ်နေတာတော့မဟုတ်ဘူးသူကမွေးထုတ်လိုက်တဲ့မှန်ကန်တဲ့တန်ဃာကြီးရှိလာမယ်ဒါတပည့်တော်အမြင်ပေါ့ဆိုတော့အရှင်မြတ်အခုဘုနာ Facebook နဲ့ပတ်သက်ပြီးတော့အခုမှအန်ဒီရီတအားကြည့်လာတဲ့အခါမှာတပည့်တော်အနေနဲ့စိုးရိမ်လာတော့တကယ်ပြောရလေသူတို့မထင်ရင်အရှင်မြတ်ထင်ပြပါလို့ပြောရမှာတို့ပေါ့လားနားမလဲသူတို့မထင်ရင်ဘာကိုမထင်ငွေကြေးကင်နေတဲ့တန်ဃာတွေရှိတယ်ဒီမှာအရှင်မြတ်ငွေကြေးမကင်တဲ့တန်ဃာဖြစ်တယ်ဒီမှာအရှင်မြတ်ကသူတို့အပြစ်တင်နေမဲ့အစားငွေကြေးကင်တဲ့တန်ဃာတော်တွေကအရှင်မြတ်မထင်မဲ့နဲ့ပြန်စော်ကားလိုက်အရှင်မြတ်ထိုင်ရမှာသူတို့အပြစ်ပြောနေတာတဲ့အရှင်မြတ်စံပြတာလုတ်ပြလိုက်ပါလို့ဒါတပည့်ရလုံးနေတယ်ဗျာဒါလုတ်ပြတာဟုတ်ပြီလုံးနေရမယ်တွားပြီးတော့အပြစ်မတင်ပါနဲ့တော့လို့ဩအပြစ်တင်နေခြင်းဟာဒါမဲ့အရှင်မြတ်တပည့်ရကသူတို့ကရုဏာမေတ္တာထားတယ်လေမှန်တယ်သူတို့ပိုက်ဆံကံလို့သူတို့မေးကြမယ်လေသူတို့မိလောင်ပြိတ္တာဖြစ်မယ်လေတပည့်ရကသူတို့မေတ္တာကရုဏာအဖြစ်ဒီစာဖျားရဲ့အာနာတော်အဖြစ်တပည့်ရကသူတို့ဆုံးမရမယ်ပေါ့အရှင်ဖျားတပည့်တော်ရဟန်းတွေအဖြစ်တမန်ယဟန်တွေအဖြစ်တပည့်တော်ကအချင်းချင်းဝိနည်းကိုဆုံးမရတယ်ဆရာတမန်ရှင်ဖျားတိလာယဟန်တပါကဝိနည်းကိုကျူးလွန်တဲ့အခါမြင်တဲ့အမြင်ရဲ့ဝိယဟန်တပါကဝိနည်းကျူးလွန်တဲ့အခါယဟန်တပါကမြင်တဲ့အခါမြင်ရင်ဆုံးမရမယ်တဲ့အဲ့တော့အရှင်ဖျားဒါအရေးကြီးတယ်မဆုံးမဘူးဆိုရင်ခဏလေးအာပတ်တဲ့ခဏမင်းနဲ့ဆက်လက်ပြည့်သွားတယ်ဆက်လိုက်တော့ဒါကြောင့်ဥစဉ်ဒပိုင်းပိုင်းမယ်ရှင်မပြောရလဲကောင်းနေပြီဒီပြီတော့လဲဒါမပြောလို့မဖြစ်တော့ဘာမှမဖြစ်သူတော်ကောင်းတို့အနေနဲ့ဥစဉ်မင်းနဲ့ဆက်တစ်ခါတစ်ခါဖြတ်နေတော့ဘာပဲပြောပြောတန်မိုးရှိတဲ့စကားတွေဟာအန်ဒီရဲ့များပါလေစီနာနဲ့တွားနေပြီမဲ့ဗုဒ္ဓတရားတော်မှာမြန်မာနိုင်ငံဟာ
ရှင်းတော့အရှမမဟုတ်ဘုဒ္ဓသာနာမှာထိဆုံးရောက်နေတဲ့နိုင်ငံမှာကောမထွက်သမျှယရနာတွေမှာဒီတန်ခါယရနာတွေဒီနှစ်သာနာရဲ့အရှိန်အဝါတွေဟာမြန်မာနိုင်ငံမှီးတဲ့ကောမဘယ်နိုင်ငံမှမရှိပါဘူးဒါပြီးတော့အမြင်ပေါ့ရှင်းမောဘယ်လိုမြင်လဲအဲ့တော့နောက်မှဆက်ပြောမမေစင်မောဆက်လက်ပြီးတော့ဥစဉ်တင်ပြပြပါမယ်ဘုရားကိုင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်ဋိဌာန်များတဉာဏ်ဉာဏ်ကိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်။နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီးပင်းအောင်ဆောင်ရွက်မည်။သုံးအမျိုးဘာသာသာနာတော်ခုထုံးလုပ်၍မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်။လေးမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ဆိုတဲ့ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဦးဇင်းတို့ဆက်လက်ဆောင်ရွက်နေပါလေ